အပိုင်3ပိဋကရှိမှစကားပြောခြင်းလူများရှိမှစကားပြောတဲ့ခြင်းဟာအလွန်အဖိုးတန်တဲ့အရေးချင်းတစ်ခုဖြစ်ပါတယ်။အကြောင့်မူပိဋကရှိတွင်အစဉ်ပြေအောင်မြင်စွာစကားပြောတဲ့ုံဖြင့်သူတို့ဘာမရတဲ့စုလက်များစွာကိုခံစားရရှိနိုင်သောကြောင့်ဖြစ်ပါတယ်။တယောက်ယောက်ကသင်အားလူစုရှိမှစကားပြောရန်ပွဲတောင်းသည်ဆိုပါစို့သင်ဘယ်လိုခံစားရမလဲ။အကယ်၍သင်ဟာသူလိုငါလိုအများစုတဲ့ကလူတယောက်ဖြစ်ပါကပိဋကရှိမှစကားပြောပေးစမ်းမှဟုတောင်းဆိုခံရသည်နှင့်တပြိုင်တည်းအကြီးအကျယ်ကြောင်းရွံ့သွန်လို့သွားမည်ဖြစ်ပါတယ်။အကြောင်းမူ The Book of Luke မြရှိတဲ့မှတ်တမ်းစာအုပ်ကြီးတွင်ဖော်ပြထားသည့်အရာအမေရိကန်တို့အကြောက်ဆုံးရာများဆင်းတွင်ပိဋကရှိ၌စကားပြောရမှကြောက်ခြင်းအားနံပါတ်1နေရာကပါဝင်နေသောကြောင့်ဖြစ်ပါတယ်။ဒီလောက်ကြောက်ရခြင်းအားတကယ်တော့အတော်ဆိုပါတယ်။အကြောင်းမူယခုပြောနေတဲ့ပိဋကဟူသည်နိုင်အေယာမလူသူကြီးမျိုးသာမဟုတ်ပါ။လူ၄-၅ဆယ်လောက်သာပါတဲ့အစုကလေးများကိုပါအကျုံးဝင်နေသောကြောင့်ဖြစ်ပါတယ်။ Duet Master International ကိုစကားပြောသူများအဖွဲ့ရဲ့အမှုဆောင်တိုင်းသာတယ်လီမကန်ကတကမ္ဘာလုံးမှာကျွန်တော်တို့အသင်းဝင်ပေါင်း3000ကျော်ရှိတယ်။ဒီထဲမှာအများစုကစင်ပေါ်မှာကြောကြတဲ့အပြောအဟောသမားဖြစ်ဖို့ရည်ရချက်မရှိပါဘူး။သူတို့လိုချင်တာကလူ9ယောက်ဆယ်ယောက်ရှိမှစကားကိုအစဉ်ပြေအောင်ပြောဆိုတဲ့ရည်ပဲဖြစ်တယ်။သူတို့လိုချင်တာကလူ9ယောက်ဆယ်ယောက်ရှိမှစကားကိုအစဉ်ပြေအောင်ပြောဆိုတဲ့ရည်ပဲ။ကုမ္ပဏီအကြီးအကဲဖြစ်ဖြစ်အလုပ်ရုံကြီးကြပ်ရေးမှုဖြစ်ဖြစ်ရုံးဌာနဝက်တစ်ခုတည်းကဝန်ထမ်းတစ်ယောက်ပဲဖြစ်ဖြစ်ဘသူမဆိုလူများရှိရက်ပြီးစကားကောင်းကောင်းပြောတဲ့အခါသူ့ရဲ့လုပ်ငန်းဆောင်ရွက်မှုစွမ်းရည်တွေအများကြီးတက်သွားတယ်။သူ့အတွက်အခွင့်အလမ်းတွေလည်းအကန့်အသတ်မရှိပေါ်ထွက်လာတယ်။ထို့ကဲ့သို့ပြောဆိုတဲ့ပိဋကရှိကားပြောစွမ်းရည်ဟူသည်မြည်သူမဆိုလေ့ကျင့်သင်ကြားလျင်တိုးတက်လာနိုင်သောအရာတစ်ခုသာဖြစ်တယ်။အရေးကြီးသည်ကဘာတွေဘလို့လေ့ကျင့်ရမည်ကိုသိဖို့ပင်ပိဋကရှိစကားပြောမှုတိုင်းတွင်အဆင့်နှစ်ဆင့်ရှိတယ်။ပြင်ဆင်သည့်အဆင့် preparation နဲ့တကယ်ပြောသည့်အဆင့် delivery ဤနှစ်ဆင့်လုံးပင်အရေးကြီးပါတယ်။တဆင့်စီအတွက်လေ့ကျင့်ရန်နဲ့သတိပြုရန်အချက်များကိုဖော်ပြထားပါမည်။ပြင်ဆင်မှုနဲ့ဇလင်ရေနံပါတ်1တင့်လျော်သောအကြောင်းအရာခေါင်းစဉ်ကိုရွေပါ။ဘိဒရှုတွင်စကားဟောမယ့်ပုဂ္ဂိုလ်သည်မိမိတကယ်ဆရာထက်တန်တဲ့အကြောင်းအရာမျိုးကိုသာခေါင်းစဉ်ဖြစ်ရွေးချယ်တင်ပါတယ်။အကြောင်းမူမြည်သူမဆိုမိမှန်တကယ်ယုံကြည်ပြီးတကယ်လဲကျွမ်းကျင်ပိုင်နိုင်တဲ့အကြောင်းအရာမျိုးကိုသာအများရှိတွင်ယုံယုံရဲရဲပြောဆိုနိုင်သောကြောင့်ဖြစ်တယ်။အီရန်ပြည်တွင်အမေရိကန်တစားကများအဖမ်းခံရစဉ်က၎င်းတို့ရဲ့ဇနီးများနှင့်တွေ့ဆုံမေးမြန်းကများယုံမြင်တန်ကြားတွင်မကြာခဏပါရှိခဲ့ပါတယ်။ဒီမျိုးသမီးများသည်စကားဟောပြောမှုအသက်ကိုလေ့ကျင့်သင်ကြားခဲ့သူများမဟုတ်တော့လဲ။ယုံမြင်တန်ကြားတွင်တကယ်ထျောက်ပြီးပြင်းစွာစကားပြောဆိုနိုင်ခဲ့ကြတယ်။အဓိကကြောင့်မှာသူတို့ယင်းတဲ့တွင်ခံစားချက်တွေအပြည့်အစုံရှိနေခဲ့သောကြောင့်ဖြစ်ပါတယ်။နောက်တစ်ချက်ကမိမိရွေးချယ်တဲ့အကြောင်းရက်သည်နားထောင်မဲ့ပိဋကနှင့်အဝင်ခွင်ကြဖြစ်ပေါ်ပင်တပံအကြောင်းရက်တစ်ခုကိုပင်ပိဋကရဲ့တဘာဝကိုလိုက်၍တင့်လျော်သောလမ်းကြောင်းများအတိုင်းထိန်းချောင်းပြောဆိုတတ်ရန်လိုတယ်။ဥပမာရုံးလုပ်ငန်းတွက်လက်ထက်မြက်ရင်းနှင့်ပတ်သက်၍တက်မှစိတ်ကူးအကြံစီကောင်းတစ်ခုရှိသည်ဆိုပါစို့။ဒါရိုက်တာဘုတ်ဘွက်ကဲ့သို့သောကုမ္ပဏီအကြီးအကဲများရှေ့တွင်ပြောတဲ့အခါဒီစိတ်ကူးကိုအကောင့်ထဲပေါ်ခြင်းဖြင့်ကုမ္ပဏီမှမြည်သူသောအကျိုးမြတ်များရရှိကြောင်းဇောင်းပေးပြောဆိုရမည်ဖြစ်တယ်။၎င်းကိုလက်တွေ့အကောင့်ထဲပေါ်ရမယ်ဝန်ထမ်းများရှေ့၌ပြောဆိုလင်မူဒီစနစ်တဲ့အကြောင်းသူတို့လုံးလုံးကံရမှာမြည်သူတက်တာလွယ်ကူသွားဖို့အကြောင်းကိုအတိအကအသာပေးပြောဆိုရပါမည်။လူတိုင်းသိကျင်ကြတာမှန်တယ်။သို့သောတေးလေးချာချာစိတ်စိတ်ကြည့်ပါကငါတို့ဘာပါတယ်ဆိုတာကိုသိကျင်ကြခြင်းဖြစ်ကြောင်းတွေ့ရမည်ဖြစ်ပါတယ်။နံပါတ်1ပြောလိုတဲ့အချက်များကိုအကျိုးအကြောင်းဆက်ဆက်စီစဉ်ပါ။စကားပြောတဲ့အခါအစအလယ်ဆုံး၃ပါးညီညွတ်ပြည့်စုံရန်လိုတယ်။ဤနေရာတွင်ယခုစကားပြောဆိုရနိုင်မည်သည့်ပြဿနာသို့မဟုတ်အကြောင်းအရာများကိုသင်ပြောဆိုဆွေးနွေးသွားမည်ဖြစ်ကြောင်းရှင်းလင်းဖော်ပြရမည်ဖြစ်ပြီးအလယ်ပိုင်း၌ယင်းပြဿနာဖြေရှင်းနှင့်ဆက်လျင်တင်တင်ပြလိုတဲ့အဓိကအချက်များကိုစေ့ဆောင်အောင်ဖော်ပြရမည်ဖြစ်တယ်။
ထို့နောက်တွင်တင်းရဲ့တင်းများချက်တရားလုံးကိုပြန်၍ကြိုခြင်းဖြင့်ဟောပြောချက်ကိုအဆုံးသတ်ရမည်ဖြစ်ပါတယ်။ဒီတဘောကိုပင်ရှေးအစဉ်ဆက်ပြောခဲ့တဲ့ဟောပြောခြင်းဆရာလမ်းညွန်စကားတစ်ခုဖြင့်သင်ပြရလင်ဥစွာပထမတင်းဘာပြောမည်ဆိုတာပြောပါထို့နောက်အဲ့ဒီပြောမည်ဆိုသောအကြောင်းအရာများကိုပြောပါဒီနောက်တင်းဘာပြောခဲ့ကြောင်းပြောပါဤကဲ့သို့ဖြစ်တယ်။နံပါတ်3မိမိဘာသာအစမ်းလေ့ကျင့်မှုပြုပါမိမိတင်းများပြောဆိုတဲ့အရာများကိုစီစဉ်ပြင်ဆင်ပြီးပါက၎င်းကိုစမ်းသပ်ပြောဆိုကြရပါမည်ဒီလိုအစမ်းလေ့ကျင့်မှုကိုဇနီးခင်မွန်းတို့မှမိတ်ဆွေတို့ရှိတွင်ပြုလုပ်ခြင်းထက်မိမိဘာသာတို့လည်းပြုလုပ်ခြင်းကအကောင်းဆုံးဖြစ်ပါတယ်အကြောင်းမူတကယ်လက်တွေ့၌လူတစ်ခုရှိတွင်ပြောမည်ဖြစ်ရာတယောက်ချင်းပြောစမ်းကြည့်ခြင်းဖြင့်တကယ်လက်တွေ့နှင့်ဆင်သူသောအနေအထားမျိုးမရနိုင်သောကြောင့်ဖြစ်တယ်။ထို့ကြောင့်အာယုန်ထဲတွင်ပေးတတ်ကိုမြင်အောင်ကတယောက်ထဲပြောကြည့်ပါ။မျက်စိထဲတွင်ပေးတတ်ရဲ့နှိမ့်ဆိုင်သောအမူအရာများကိုမြင်အောင်ကြည့်ပါ။နားထဲတွင်လည်းသူတို့ရဲ့လက်ကုပ်ဩဝါဒများကိုကြားအောင်ကြည့်ပါဟု၍တိုက်တွန်းလိုပါတယ်။အကယ်၍ဖြစ်နိုင်လင်မူမိမိတကယ်စကားပြောရမယ့်ခန်းမတွင်စမ်းသပ်ပြောဆိုကြည့်စီလိုတယ်။ထို့သောပြုလုပ်ခြင်းဖြင့်ခမ်းမနဲ့ယမကလက်တွေ့ပြောဆိုတဲ့ခါ၌ပိုရစိတ်လက်ပေါ်ပါမည်ဖြစ်ပါတယ်။နံပါတ်၄ဟောပြောချက်မှတ်စုကိုအတောကျုံကျဉ်ကျုပ်ထုတ်ပါ။စကားဟောပြောရ၌အစိုးဆုံးရာကမိမိစကားကိုမိမိဖတ်နေခြင်းဖြစ်တယ်။စာရွက်ကိုကြည့်ပြီးပြောသောစကားသည်မိသည့်နည်းနဲ့မှတဘာဝမကြနိုင်ပေ။ထို့ကြောင့်လိုအပ်ပါကမိမိပြောလိုတဲ့အဓိကချက်များကိုအညွန်းကပ်ပြားများတွင်တင်ထားပြီးမိမိအားအတွေးစားဖော်ပြနိုင်လောက်သာခဏတစ်ပြုတ်ကြီးကြီးမျိုးဖြင့်ပြုလုပ်တင်ပါတယ်ကတုပြတင်တဲ့ခါ၌လည်းတတ်နိုင်သမျှစကားလုံးအနည်းဆုံးသာသုံးတင်တယ်ဆင်းဆဲစကားပြောဆိုခြင်းဟူသည်မိမိနှင့်ပေးတတ်ချာကုလူဆက်ဆံခြင်းဖြစ်ရာမှတ်စုမသုံးဘဲပြောနိုင်လေလေပို၍ရင်းနှီးကြောင်းမှုရှိလေဖြစ်တယ်ဟောပြောသူအများစုသောဖို့မှာပင်မှတ်စုရဲ့အများကြီးဆောင်းသွားခြင်းကအထောက်အကူမပြုအနှောက်အယှက်သာပြုသောသဘောရှိပေတယ်အထက်တွင်ဆိုခဲ့သည်များကဟောပြောမှုတစ်ခုအတွက်ကြိုတင်ပြင်ဆင်ရနည်းလမ်းများအကြောင်းဖြစ်ပါတယ်။သို့သောဟောပြောချက်ဟူသည်ပြင်ဆင်ထားရုံနဲ့မပြီးတကယ်လည်းပြောရအောင်မည်ဖြစ်ရာဟောပြောစဉ်တွင်လိုက်နိုင်ရမယ့်အချက်များကိုဆက်လက်တင်ပြပါမည်။နံပါတ်ကားချင်းပိတ်တတ်နှင့်ရင်းရင်းနှီးနှီးစကားဆိုပါ။စကားပြော၌စကားပြောကွက်စိတ်သမားလိုကြက်ထားတဲ့စကားတွေအလွတ်ရွတ်ချင်းသက်မိမိပင်ကိုယ်သဘာဝတိုင်းပြောဆိုခြင်းကပူရကောင်းတယ်အများသောစကားလုံးများဝါကျများကိုဟောပြောချက်တွင်အသင့်တော်ဆုံးဖြစ်တယ်ဥပမာတာရကများပုံတို့ပတ်စံများသည်လည်းနားထောင်သူများနှင့်မိမိအကြားတကယ်ဆက်ဆက်မိအောင်ပေါင်းကူးပေးနိုင်သောသဘောရှိတယ်ထို့ပြင်စကားပြော၌ပေးသက်ကိုတဲ့တဲ့ကြီးကပေးသက်ထဲမှအချို့သောသူများနှင့်မျိုးလုံးချင်းစုံပြီးပြောတည်တယ်ဒီနေရာ၌ယင်းဤခင်မင်ပေါ်ရသောမျက်နှာများစိတ်ဝင်စားနားထောင်သူများကိုရွေးချယ်ဖို့လိုတယ်စိတ်ဝင်စားမပြသောမျက်နှာမျိုးကိုမူအသာချန်ထားခဲ့ရမည်ဖြစ်ပါတယ်စင်မော်အတွေ့အကြုံများလာတဲ့ဝါရင်အပြောသမားများ၌ဟာသသည်မပါမပြီးဖြစ်တဲ့အရာဖြစ်တယ်သို့သောတာမန်အဆင့်ပုဂ္ဂိုလ်များဖို့မူစကားဆင်ရာထဲသွင်းရလိုအပ်နေသည်မျိုးမဟုတ်ကမတုံးလင်အကြောင်းမဟုတ်ပေကျွန်တော်စကားမစခင်ရေစရာလေးတစ်ခုပြောပြစီထိုကဲသူတော်စကားမျိုးဖြင့်မိန်ငုံကိုစတင်ခြင်းလုံးဝမပြုသင်ရင်းစကားမျိုးသည်ဟောပြောချက်ကိုအထောက်ကူမပြုရုံမကအနှောက်ယှက်ပင်ဖြစ်စေတတ်ပေတယ်။နံပါတ်ခါခွေပေးတာကြိုတင်ဝင်ချတောင်းပန်ခြင်းမျိုးမပြုပါနဲ့စကားပြောစမီကိစ္စနဲ့ဆက်လျင်၍မိမိ၌ချုပ်ရင်းအားနည်းမှုတစ်စုံတစ်ရာရှိနေသည်ဆိုကရင်းကိုလိလူရှုထားလိုက်ပါ။ဥပမာတင်းနှာစိတ်အေးမိ၍အတန်နဲ့ပြက်သည်ဆိုပါစို့ဒီကိစ္စပိဋကပြောစရာမလိုပါပိဋကရှိစကားပြောမိသူသည်မိမိကိုယ်ကိုယုံကြည်မှုရှိရမယ်ယင်းတို့ယုံကြည်ရန်အတွက်ယုံကြည်မှုရှိတဲ့အမူအရာမျိုးဖြင့်လှုပ်ရှားဆောင်ရွက်ရမည်အကယ်၍မိမိစကားဆက်ပြောမိစကားကိုမေ့သွားသည်ဆိုပါစို့ပိဋကကိုဖွင့်ပြောစရာမလိုပိဋကသည်တင်းမပြောဘဲသိလည်းမည်မဟုတ်ပါစောစောကပြောပြီးသားစကားကိုပင်ပြန်ကောက်ပြောခြင်းဖြင့်စကားဆက်ဆက်ရကမေးတဲ့အချက်ကိုပြန်၍တတိယနိုင်နေအကဲ၍တကယ်တတိမပေါ်တော့ဘူးဆိုရင်လည်းအချားတစ်ခုကိုအမှတ်မထင်ပင်ကြော်လွားပြောဆိုသွားနိုင်နေဒီလိုပြောဆိုရခြင်းမှာ
တိတ်မကောင်းလာတော့လေကိုပြောလဲစားစကားကိုမိကစင်ပေါ်မှာကွက်တီကွက်ကြဖြစ်နေရတာနဲ့စားလင်အများကြီးတော်နေတယ်ထို့ပြင်ပိဋကဟူသည်စင်ပေါ်၌ကိုစကားကိုပိုင်းမနိုင်နိုင်ပြောဆိုနေတိုင်းသူမျိုးကိုသာသဘောကျတရားကွက်တီကွက်ကြသည်ဖြင့်ပိဋကစိတ်ပြောင်းမလုပ်သွင်းပေအကယ်၍ပိဋကရှိတွင်စကားပြောရင်စင်ကြောင်းစိတ်ဝင်လာသည်ဆိုပါစို့ဒီအတွက်ပိုး၍လန့်ဖြန့်မတော်ပါနဲ့စင်ကြောင်းစိတ်ဟူသည်အတန်အသင့်များသာဖြစ်ကားအာယုံဆူဆိုင်မှုနှင့်လှုပ်ရှားတက်ကြွမှုအဖြစ်ဖန်သည့်ပေကစကားပြောဆိုရ၌ပို၍ပင်ထိရောက်ကောင်းမွန်လာစေပါれ။နံပါတ်ကငယ်အထုတ်ထိတ်တို့တင်ကားဤကုန်ချုပ်ပါစကားပြောဆိုရ၌ဥတီချက်တစ်ခုရှိရမယ်။မိမိပြောရမယ့်စကားသည်၎င်းဥတီချက်ကိုတွားနေခြင်းဖြစ်ရမည်။ပိဋကကိုအရှိန်တင်ပေတွန်းပို့နေရမည်။ထို့နောက်ရင်ဥတီချက်ပေါမြောက်အောင်မင်း၏အတွက်လှုပ်ရှားဆောင်ရွက်ရန်တိုက်တွန်းနှိုးဆော်ခြင်းဖြင့်ဤကုန်ချုပ်ရမည်။စကားကိုဤကုန်ချုပ်ရ၌တိတ်မရှိကြစေပါနှင့်။ပိဋကနားထောင်မှုမရဆဲပဲမိမိစကားကိုရက်မိအောင်တရီထားပါ။ဂျော့ချ်အမ်ကိုဟန်ကမူပိဋကဆက်ကြားနေခြင်းသုံးမှာရက်ထားပါဟု၍တိုက်တွန်းရန်သူပြောသည်မှာသဘောတရားအမှန်ပင်ဖြစ်ပါသည်။ပိဋကရှိစကားပြောခြင်းဟူသည်လေးခြင်းကကျွမ်းကျင်ထမ်းမြတ်နိုင်သောအရာပင်ဖြစ်ပါれ။ထို့ကြောင့်အခွင့်အရေးကြုံတိုင်းထာပြောပါဟုတိုက်တွန်းလိုရဲ။ယင်းတို့လေးခြင်းသည်ဖြင့်ရလာမည့်ဆုလက်သည်ကြီးမားလာပါれ။စကားပြောတတ်တွင်ကျွမ်းကျင်လေးမှခြင်းဖြင့်အောင်မြင်မှုသူဖြစ်လာနိုင်ねထို့ပြင်တင်းရဲ့ဘဝသည်ပို၍နှစ်သက်ခြင်းနှစ်ဖွယ်ပြည့်စုံကြွားလာမည်ဖြစ်ပါれ။ချီးမွန်စကားလေးတခွန်အရင်နည်းနည်းလေးနဲ့အမျက်ဒီအများကြီးနိုင်သောအရာတစ်ခုရှိတယ်။အဲ့ဒါကချီးမွမ်းခြင်းပဲဖြစ်ပါနဲ့။နယူးယောက်မြို့ရှိအလွန်လူစီကားသောဆိုင်းဆိုင်မှာအလုံးတင်စပွဲတို့အဖြစ်စတင်ဝင်ရောက်ရတဲ့နေ့အလုံးမပြီးမီကျွန်မခြေကုန်လပန်းကြပြီးခေါင်းကဖျို့ဖျဲခါမှစီထားတဲ့ရေကန်ဝက်ကလုံးဝပေးချန်နေပြီ။ခြေရောက်တွေကလည်းတောင်တင်းကိုက်ခဲလာပြီးပကံခွက်ရောက်တွေထည့်ပြီးတရတာလေမန်းကလည်းလေးတရက်လီလာတယ်ပင်လဲပင်မန်စိတ်တယ်လဲကြဆိုတော့လုံတာကိုင်းရည်တခုမှအပေါလန်းမတဲ့ခြင်းဖြစ်လာတယ်ခလေးတပြုံးနဲ့လာကအိုက်စထရင်ကိုပင်အချင်းတရာစင်းလောက်ပြောင်းလဲပြီးမှာကြတော့မိသားစုအတွက်ကြားတဲ့ငွေကိုရှုပ်ချက်ခန့်အောင်တွက်ပေးရပြီးတဲ့နောက်တွင်မူဂျမသည်အလုတ်ကိုဆက်လုတ်ချင်းစိတ်ပင်ကုံသွားပါတော့တယ်အဲ့ဒီခိုက်မှာဒီမိသားစုမှဖခင်လို့သူကဂျမကိုပြုံးရွှင်စွာနဲ့စကားဆိုတယ်တော်ပါလေကွာဒိုးမိသားစုကိုမင်းအများကြီးဂယူဆိုင်ပေါ်ရပါတယ်ဒီစကားကိုကြားရတော့စောစောကပင်မန်းနွမ်းနေသမျှလေးချက်ချင်းပင်ပျောက်ကွယ်သွားတယ်သူတို့ကိုကျမအပြုံးနဲ့ပြန်၍နှုတ်ဆက်ဖြစ်လိုက်တယ်အဲ့ဒီနောက်မန်နေဂျာကပရမားနဲ့အတွေ့အကြုံဘလို့နေတယ်လဲမေးတဲ့ခါ၌အစင်းပြေပါတယ်ဟူ၍ပဲကျမဖြေခဲ့ပါတယ်စောစောကပုတ်ကိုပြောသွားတယ်ချင်းမုံစကားလေးတစ်ခုကအရာရာကိုပြောင်းလဲသွားစေခဲ့ခြင်းဖြစ်ပါတယ်နှလုံးသားအတွက်နေအောင်ကြီးချင်းမုံစကားဟူသည်လူရဲ့နှလုံးသားအတွက်နေအောင်ကြီးနဲ့တူတယ်ချင်းမုံစကားမကြားရဘဲနှလုံးသားတစ်ပင်မရှင်တန်နိုင်ဖွင့်လန်းဝေးစားခြင်းမရှိနိုင်သို့တော့ကျမတို့တရေသည်တဦးကိုယ်သူပြည့်တင်မှုဝေဖန်မှုတွေလွယ်လင်းတကူပြုလုပ်ခြင်းဖြင့်အပြန်လန်ညှို့နှံ့အောင်ဖန်တီးနေကြပါတယ်ဘဝသူလူသားချင်းချင်းမုံစကားနေအောင်ကြီးလေးဖြင့်နှွေးထွေးမှုပေးရန်ကဝင်လေးတတ်ကြစီတယ်စကားလေးတစ်ခုများနဲ့ပင်တပတ်သားစိတ်ချမ်းသာပျော်ရွှင်မှုတွေအများကြီးပေးနိုင်ပါလျံအပေကြောင့်တွန့်တူနှောင့်နှေးနေကြရသည်။ခရီးတွေအများကြီးတွားလေရှိတဲ့ကျမမိတ်ဆွေအမျိုးသမီးတယောက်ကမူရောက်လျာတိုင်းမီသေးတာရဲ့ဘာသာစကားတလုံးတလေတော့တောင်းအောင်သင်စမြဲဖြစ်ပါတယ်။သူကဘာသာစကားသူတည်တည်မဟုတ်ပါ။ဘယ်ဘာသာစကားကိုမှလည်းများများကြီးတော့မတန်းတို့တော့တိတ်လှလာပဲဆိုတဲ့စကားမျိုးကိုတော့စပိန်ပြင်သစ်ဂျာမန်အီတလီစသဖြင့်ဘာသာမျိုးမျိုးနဲ့သူပြောရတဲ့ကလေးငယ်လေးခြေသားသောမိခင်နဲ့တွေ့လင်ဒီစကလုံးသူတို့မီလူရှင်းသောဆိုင်ကလေးမှာဈေးတန်နဲ့နှစ်ယောက်တည်းတွေ့စဉ်သူမိသားစုဓာတ်ပုံထုတ်ပြတဲ့အခါဒီစကလုံးဖြင့်သူတို့ပြန်မီတိတ်လှတာပဲလို့စကလုံးနဲ့အနေငယ်ကိုတင့်တော်တဲ့နေရာတိုင်းမှာသုံးဆွဲတန်ယုံပြင်းကဘာနှံ့မိတ်ဆွေတွေသူရခဲ့တယ်ဘာကြောင့်တွန့်သူကြာတနည်းတရားချမ်းမြေသောအိမ်တော်တစ်ခုကိုနှစ်ပေါင်း90နီးပါးများတီထောင်ထိန်းနှံခဲ့တဲ့လေသမားအဖိုးတို့ကပြောဘူးတဲ့အသားရဆုံးအိမ်တော်နေဆိုတာတဦးကိုယ်သူအပြန်လန်းလေးစားမြင်လို့ကြတဲ့ဇနီးမောင်နှံရဲ့အိမ်တော်တွေပဲ
တဦးကိုသူမြန်လို့တယ်သူအပြုတ်မှုကိုကိုနှစ်တက်တယ်ဆိုတဲ့နေရာမှာစိတ်ထဲကကြိတ်ပြီးနှစ်တက်နေလို့အသိပဲမရှိဘူးကိုမိမ LC ဆိုရင်သူ့ကိုမကြာခဏချင်းမစကားလေးပြောပေးရင်တိတ်သဘောကြတယ်ကိုလည်းထိုနည်း၎င်းပင်ဖြစ်တယ်အော်လီဗာဝင်းဒယ်ဟွန်ရဲ့စကားတခုကိုကျမသွားတရရမေးတယ်အဆွေခင်မခြင်းယင်းဤခင်မမှုဆိုတာချင်းမစကားတွေအပြန်လန်ပြောဆိုကြတဲ့ပြောစရာကစားနည်းတမျိုးပဲဟူသောစကားသို့သောဒီကစားနည်းကိုဘသူတွေအဘဲမြပြောပြောပါပါကစားကြပါတည်းမော်တော်ကားကိုကျူရဆိုင်မောင်းနေလာတဲ့ခင်မောတဲ့အားကားကိုအနည်းကင်းအောင်မောင်းမေးပါဟုချင်းမစကားဆိုသောဇနီးတဲ့ဗနေရောက်ရှိပါတည်းပြောနေသောရှဲအင်းကြီးကျဲသည့်ကိုတတိယတက်ပေးသောဇနီးတဲ့အားချင်းမစကားဆိုသောခင်မောတဲ့ဗနေရောက်ရှိပါတည်းချင်းမစကားဆိုရမှာကိုကျမတို့တုံးတို့လှဖို့မှာအံ့ဩစရာပင်ကောင်းသေးတယ်။တစ်ချက်ကဒဲအကြီးပြောလိုက်တဲ့ချင်းမစကားတစ်ခုကိုအိန္ဒိယရရခံယူတတ်သူနဲလာတော့ကြောင့်ဖြစ်ပါတယ်။လူတိုင်းလိုလိုပင်ချင်းမန်တန်ကိုနာခံလိုကြမည်ဖြစ်တော်လဲ။ဒါရိုက်ပြောလာလေလဲမနေတဲ့မထိုင်တဲ့အဖြစ်ကချင်းမန်သူရဲ့စကားကိုဝူတူဝါသာပယ်ချမိတတ်ကြတယ်။ထို့ကြောင့်လဲလူများတို့အနေနဲ့ချင်းမန်တင့်သူဟာချက်ချင်းလန်ငင်ချင်းမစကားဆိုရမည်ကိုတုံဆိုင်တတ်ကြတကယ်သူတော်လိုက်တာကွာဟုကြောတက်ပြောဆိုခြင်းခံရမဲ့သူကများမှလည်းချင်းမစကားကိုဓာတ်ရိုက်မကြရပဲစာအဖြစ်သို့မဟုတ်ဂျာလူမတစ်ဆင်ကြားရလေးရှိခြင်းဖြစ်ပါတယ်ထို့ပြင်တစ်ဆင်စကားဆိုရ၌အတင်းစကားပြည့်တင်ဝေဖန်ခြင်းစကားများကိုသာအာသတ်ရောဖြန့်ချီပို့ဆောင်တတ်ကြတယ်ချင်းမစကားများကတယောက်မှတယောက်သို့ကူးလူရောက်ရှိရန်ခက်ခဲကြံ့ကြာနေကြပါရဲ့ဆင်းဆင်းအများသူကအတိမတ်ပြွရကောင်းမှန်မသိသတိပင်မထားမိတဲ့ဆောင်ရွက်ချက်မျိုးတို့ချင်းမွန်စကားဆိုရက်လေမူတဖက်လူအတွက်သာမကမိမိအတွက်ပါဝမ်းမြောက်ကြည်နူးစရာဖြစ်ရတဲ့ဆိုပါစို့လက်ရမြောက်တော့ပကြီးကားတစ်ချက်ကိုကြည်ရလင်းပကြီးစရာချင်းမွန်စကားဆိုဖြစ်တဲ့အရသာရှိသောဟင်းပွဲဆိုင်ရလင်းစဖို့မှုဟာကျမတို့ချီးမွန်နေသို့တော့ပင်မင်းဆိုင်ကအဝတ်တွေဖြူစင်အောင်ရှော်ဖို့ကကြော့နေအောင်မိဘတိုက်ပိတ်ဒီကိုတင်းချီချူစကားဆိုပါတလို့သတင်းစာပို့တော်ကောင်လေးတနေ့မှရက်ပေါင်း350များအချိန်မှန်လာပို့ခြင်းအတွက်ချီချူခဲ့ပူပါတလားဒါမှမဟုတ်နောက်ကြတော့ရက်များမှာတမင်းတကာဆောင်ပြီးစူပူချိန်မောင်းပူပါတလားချီမွန်ခြင်းရဲ့တန်ဖိုးတခါနာအရှင်မတစုနဲ့စကားလက်ဆုံးကြရင်ဈေးမှာအသားကောင်းကောင်းရခဲလာပို့ချောင်းပြောမိကြပါတယ်ကျမကတော့ဘာလို့ရမှန်းမသိဘူးအသားတွေပဲစူပူပြီးယူလာရတာပဲတယောက်ကဆိုတယ်ငါကတော့မရဘူးဟေးအသားမမကျော်ကျော်ကြီးပေးလို့ကတော့ဆဲပြီးပြန်ပေးပြတာပဲနောက်တယောက်ကဟဲ့တလို့ညီကဘလို့လဲကျမတငယ်ချင်းမာစီယာမိကြည့်တယ်သူ့အိမ်မှာအမဲလို့လို့ပင်အသားကင်ကောင်းကောင်းစားရလိရှိကကျမသတိထားမိတယ်ငါကတော့အသားကောင်းကောင်းရလာတဲ့ခါတိုင်းသူကိုချင်းမွန်စကားတွေပြောမိတာပဲထိုကဲသူဆိုတဲ့ချင်းမွန်စကားတွေသည်ထူးခြားမှုမရှိတဲ့အလုတ်တစ်ခုတည်းကိုထက်တလဲလဲတဏီကုန်လုံနေရတဲ့ဓာတ်စီဆန်ဝန်ထမ်းစပွဲသူစသည့်ပုံကုန်မြို့အတွက်အထူးထိရောက်မှုရှိလာတယ်ဒီလိုညင်းငွေပဲလောက်ကန်ရပြီးမတိချိုးချင်ပြုတ်ခံရသူများတဲ့တွင်အင်းရှင်မများလဲပါဝင်နေအင်းတိန်တို့ရောက်ပြီးနောက်သူဧကန်းကိုကြည့်ကအရန်တဲတာပဲတော့ဟု၍ချင်းမွန်စကားဆိုပါတော်အဲဒီလိုဆိုရတဲ့သူအလုံးနေပါတယ်ထို့ကြောင့်လဲအမျိုးသမီးအများစုတို့အတွက်အရှင်မလှုပ်သည်မလွဲမကင်းသာသောဝတ္တရားတစ်ခုတစ်ပွဲဖြစ်နေရခြင်းဖြစ်တယ်တခါတရံ၌မူအဲရမှာထိုးထားတဲ့ပန်းဦးလာလာလေးအတွက်နှစ်သက်သူဖွင့်ရပြောဆိုသွားတာမျိုးရှိတတ်တယ်သို့ပါတော့လဲဒီလောက်ကဘာမှပင်မန်းသည်မဟုတ်ပြီးတော့ကိုယ်တိုင်လဲနှစ်သက်၍ဒီလိုပြင်ဆင်ခြင်းဖြစ်ပါတယ်အညစ်ပေးကံကပင်မင်းပန်းပန်းကျန်းနေပြောင်းတိုက်ထားခြင်းမျိုးကြတော့ချင်းမွန်လေးမရှိကြချင်းမွန်စကားများသာကျွန်ုပ်တို့ရဲ့လောက်ခါပါပဲရှေ့စပီးယားကပြောသွားခဲ့တယ်ဒီစကားသည်အင်ရှင်မများနဲ့အထူးသဖြင့်တိုက်ဆိုင်ပါတယ်အကြောင်းမူသူ့အတွက်ချင်းမွန်စကားမှပါအခြားလောကဟူ၍တကယ်ပင်မရှိသောကြောင့်ဖြစ်တယ်သူတို့ဟာထိုက်တန်သောလောကကိုပေးရန်မမေ့သင်ကလေးတငယ်များကိုပြောထောင်ရတွင်မိခင်များကတော့ကလေးများကိုအကွန်တရားစူပူချိန်မောင်းကျင်တန်းချင်းမွန်စကားလေးတစ်ခုကလိုရာရောက်အောင်ပိုးစွမ်းဆောင်နိုင်ကြောင်းတည်ရကြတယ်။သို့မှတော်လည်းတည်ရတည်တယ်။လက်သူတင်ကက
ဒီဘောတရားကိုအမြဲသုံးစွဲမိလေမရှိကြ။ဒါနဲ့ကျမကလေးတွေစူညံလွန်းသဖြင့်ဒီဟာတွေကဘယ်တော့မှတိတ်တိတ်ဆိတ်ဆိတ်မကစားနိုင်ကြပါလား။ဤကဲ့သို့ကျမကုန်းတော်မိလိုက်တဲ့ဒီအခါကျမသမီးစူဇာနာကကျမကိုနားမလည်နိုင်ဟန်ဖြင့်ကြည်ကသမီးတို့တိတ်တိတ်ဆိတ်ဆိတ်ကစားတဲ့အခါလဲရှိပါတယ်မေမေရဲ့။အဲ့ဒီချိန်ကျတော့မေမေကသတိမထားမိလို့ပါထိုကဲ့သို့ဆိုတဲ့ဒီနောက်ပိုင်းတွင်ကျမသဘောပေါက်သွားတယ်မိုက်ဓာတွေကိုကြည့်စူရဲမဖြစ်ပါလိမ္မာလာတွေတွက်လေချင်းမုံစကားဆိုရမည်ဟူ၍ချင်းမုံချင်းအတမို့ကိုဆရာဆရာမများလည်းအတိမတ်ပြူကြတယ်ကလေးတွေရေးတဲ့လေးချင်းကမ်းများကိုအမားတွေကြည့်လိုက်ရှာကမင်းကြီးရဲနေအောင်မချစ်ပဲကောင်းနာတော်တာရခင်ထက်တိုးတက်လာလာလေးတွေပါရှားဖွေးဖော်တို့ပြီးတန်းနိုင်တဲ့မြတ်ချက်ကောင်းကောင်းလေးတွေခြောက်ပေးခြင်းဖြင့်ကလေးများတို့ပိုရဲ့အကျိုးတရားမှုရှိကြောင်းမျိုးသားပညာရဲ့အတင်းချာနေနိုင်ပေါ်လ်ဘီဒီထရကရေးသားထားပါတယ်ဒီတစ်ခါငါရေးတဲ့လေ့ကျင့်ခန်းအဖြစ်လားခါတိုင်းတော့ပိုကောင်းတယ်ဟုသူ့ဘာသာသူခံယူထားသောကျောင်းသားဒီသူ့ရဲ့သိုးသားမှုကိုဆရာလေတိမြင်ကြောင်းအထောက်အထားအဖြစ်ဆရာရေးချစ်ပေးလိုက်မယ်မှတ်ချက်တို့လေးကိုမိုးတိတ်စွာစောင့်မျှော်မြင်ဖြစ်ပါတယ်ချီးမွမ်းလေတိုတလေမိသည့်လူသားမဆိုမိမိလုံဆောင်မှုတစ်ခုသည်စိတ်ချမ်းသာပျော်ရွှင်ပွဲရလဒ်တစ်ခုမဆိုင်မတော်ဖြစ်ပေါ်လာစီရီဆိုကထိုလောဆောင်မှုမျိုးကိုထပ်၍ထပ်၍လောက်ကံကျင်တဲ့သောသဘောရှိကြောင်းအပြုမူပေရပညာရှင်တို့ကလက်သေးစမ်းသပ်မှုများဖြင့်အတည်ပြုခဲ့ပြီးဖြစ်တယ်။ပင်စီဗေးနီးယားပြည်နယ်ဟာရစ်ဖတ်မြို့တွင်ယင်းစမ်းသပ်မှုမျိုးတစ်ခုကိုကျောင်းသားလူငယ်တစုနှင့်ပြုလုပ်ကြည့်ခဲ့တယ်။ကျောင်းသားများကိုသုံးစုခွဲပြီးကနန်းတင်ချပို့စာများနေ့စဉ်တွက်ခိုင်းနေစမ်းသပ်မှုပြုလုပ်တဲ့မယတာကလအတွင်ပထမအုပ်စုကိုချီးမွမ်းမှုများမပြတ်ပြုလုပ်ခဲ့တဲ့ဒုတိယအုပ်စုကိုဝေဖန်ခြင်းအမားထောက်ပြခြင်းများမပြတ်ပြုလုပ်ပြီးတော့တတိယအုပ်စုကိုမူလုံးဝလစ်လျူရှုထားတယ်။မျောလင့်ထားတဲ့တိုင်ချီးမွမ်းခံရတဲ့ကလေးများရဲ့တွေ့ချက်မှုစွန့်ရင်သည်စမ်းသပ်မှုပြီးချိန်တိုင်းတိတိတသာသိုးသက်နေခဲ့တယ်။စူပူခြင်းဝေဖန်ထောက်ပြခြင်းခံရတဲ့ကလေးများသည်လည်းပထမအုပ်စုလောက်မဟုတ်တော့လဲအတန်အသင့်တိုးတက်မှုရှိခဲ့ပြီးလိလူရှုခံရတဲ့ကလေးများမှမူတိုးတက်မှုမရှိသလောက်ဖြစ်ခဲ့ကြောင်းတွေ့ရှိရတယ်။စိတ်ဝင်စားစရာကောင်းတဲ့အချက်တရမှာအတော်ဆုံးကလေးများ၌ချီးမွမ်းခြင်းနဲ့ဝေဖန်ထောက်ပြခြင်းတို့သည်အကျိုးတရားမှုခြင်းမတိမ်မြိန်လောက်စီသာရှိကြပြီးညံသောကလေးများမှမူပြည့်တင်ဝေဖန်လင်းပို၍ညံ့တာတို့၏ချီးမွမ်းမှုကိုအခြားသူများထက်ပိုမိုလိုအပ်ကြကြောင်းတွေ့ရခြင်းဖြစ်ပါတယ်။သို့သောချင်းမမှုအများဆုံးလိုအပ်နေတဲ့ထိုကလေးငယ်များမှာစားသင်ကျောင်းတာချင်းမမှုမခံရဆုံးသူများဖြစ်နေကြပါတယ်ချင်းမချင်းသည်ချင်းမုံသူအတွက်ငွေကြေးတစ်စုံတရာကုန်ကြသောကိစ္စမဟုတ်ပါတခဏအတွင်းနဲ့တခဏအားထုတ်မှုလေးသာအရင်စိုက်စရာလိုပါတယ်ဖုန်းကလေးတစ်ချက်ကောက်လက်ယုံနဲ့လေးငါးချောင်းပါတဲ့စာတော်လေးတစ်စောင်းကောက်ချင်းလိုက်ယုံနဲ့လည်းပြီးနိုင်ပါတယ်အဲ့ဒီအရင်ဒီလေးသေးသေးလေးမှရနိုင်တဲ့အကျိုးမြတ်မြင်းများကြီးမားကြောင်းကိုချင့်တွက်ကြည်ပါအမေရိကန်စာရေးဆရာကြီးမက်သိန်းကဆိုလင်းချီးမွမ်းစကားကောင်းလေးတစ်ခုကြားရောက်ရင်ဖြင့်ကျွန်တော်နှစ်လလောက်အသက်ရှင်နိုင်သည်ဟု၍ဆိုခဲ့ဘူးတဲ့ထို့ကြောင့်ဒီကနေ့မှစ၍ကျွန်မတို့ဘေးပတ်ဝန်းကျင်ရှိမကြီးကျယ်လာသောထူးခြားမှုကလေးများကိုတရီထားကြည့်ကချီးမွမ်းစကားဆိုကြည့်ကြပါစို့ဟုကျွန်မတိုက်တွန်းချင်ပါတယ်ဒီလိုချီးမွမ်းသဖြင့်ကျွန်မတို့မိတ်ဆွေများမှသာဝမ်းမြောက်ပျော်ရွှင်စရာတိုးလာပြီမောကျမတို့ကိုယ်တိုင်ရဲ့ဘဝများသည်လဲရွှင်ပြသောပတ်ဝန်းကျင်ကြောင့်ပို၍တာယာချမ်းမြေ့ပွေဖြစ်လာမည်တည်ကြပါတယ်